channel ပရိသတ်များအားလုံး CD channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပင်လုံတို့မဟုတ်ဘူချောင်းဆိုင်ရဲ့စိတ်ကိုရင်အနာဂတ်အပိုက်တစ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရန်ကုန်တက္ကသိုလ်ပဲခူးဆောင်ရဲ့တဟာရနဲ့စာဖတ်အသင်း Social and Reading Club အမှုဆောင်ရွေးပွဲမှာဖြစ်ပါတယ်နေရာအသီးသီးအတွက်အမှုဆောင်ရွေးရမှာပြိုင်ပွဲမရှိတော့လဲပဲမဂ္ဂဇင်းအက်ဒီတာနေရာကတော့အမှုဆောင်ဟောင်းကိုဖြစ်ခင်ကိုကြောင်သားတစ်တူကဝင်ရောက်ရှင်ပြခဲ့ပါတယ်အဲ့ဒါကြောင့်လက်ညှိုးထောင်မဲခွဲကြရပါတယ်အမှုဆောင်ကျောင်းသားဟောင်းကိုဖြစ်ခင်က34မဲရပြီးဝင်ရောက်ရှင်ပြိုင်သူကျောင်းသားတစ်က32မဲရပါတယ်မဲစရင်ကြီးညာရမှာအနောက်မှာထိုင်နေတဲ့ကျောင်းသားတစ်ကနေရာမှာဝုန်းခနဲထပြီးကျွန်တော်ကန့်ကွက်တယ်ပြန်ရည်ပါဆိုပြီးထော်ပါတယ်တဘာပတိကကျောင်းသားတစ်ရဲ့ကန့်ကွက်မှုကြောင့်ရုတ်တရက်ကြောင်သွားပါတယ်မျိုးလင်းမထားတဲ့ဖြစ်ရမှုဘာလို့လို့ပါခရရမှာမသိအောင်ဖြစ်သွားပါတယ်အစည်းအဝေးခန်းမတွင်မှာလဲရုတ်ရုတ်တဲတဲတွေဖြစ်ကုန်တယ်အစည်းအဝေးကိုစိတ်ဝင်စားသူចောင်းသားအသီးသီးကပင်အမှုဆောင်ရွေးပွဲကိုစိတ်ဝင်စားလာပြီးတော့သူတို့အခန်းထဲမှာထွက်လာကြတဲ့အတွက်မဲပြီးမဲ့အရေအတွက်ကပိုများလာပါတယ်ဒီចောင်းသားတိကတဲဆွာပါလားဆိုတဲ့အတန်ကလည်းထွက်လာပါတယ်နောက်ဆုံးတဘာပတိလည်းចောင်းသားတစ်စန္ဒအတိုင်းမဲပြန်ခွဲပေးရပါတယ်ဒီတကြိမ်မှာလည်းပဲចောင်းသားတစ်ရှုံပါတယ်ចောင်းသားဟောင်းကိုဖေခင်ကပဲအနိုင်ရပါတယ်ကျောင်းသားတစ်က29မဲရပြီးကိုဖေခင်က42မဲရပါတယ်ကျောင်းသားတစ်ကိုအမြင်ကပ်ပြီးတော့မဲမှာအပြတ်သက်ဖြစ်သွားရပါတယ်တဘာပတိမဲအရေးအတွက်ကြီးညာတဲ့အခါမှာကျောင်းသားတစ်ကထပြီးတော့ဒီတစ်ခါရည်တာမှန်တယ်ဆိုပြီးပြန်ထိုင်ချလိုက်ပါတယ်ကျောင်းသားတစ်ကမဟုတ်မခံစိတ်ရှိပြီးတတိရှိသူဖြစ်ပါတယ်သူမှန်တယ်ရင်ဘာမဆိုပြောရဲသူပဲဖြစ်ပါတယ်မှန်ရင်သူ့ရဲ့အကျိုးကိုဆန့်ကျင်စေကမူမှန်တယ်လို့လက်ခံဝန်းတဲ့စိတ်ထားမျိုးလည်းရှိသူဖြစ်ပါတယ်ဒါကြောင့်သူ့ကိုကြည့်ပြီးចောင်းသားများကဒီចောင်းသားတိကမှန်တာတော့လက်ခံသားပဲဆိုပြီးဝိုင်းချေချိုးကြပြန်ပါတယ်ចောင်းသားတိဟာចောင်းကထွက်သွားတဲ့အခါနိုင်ငံရေးနယ်ပယ်ကိုရောက်သွားပါတယ်ကိုဖြေခင်ကစီးပွားရေးနယ်ပယ်ထဲရောက်သွားပါတယ်ចောင်းသားတိနောက်တစ်ချိန်မှာအောင်မြင်ကြော်ကြတဲ့နိုင်ငံခေါင်းဆောင်တဦးဖြစ်လာခဲ့ပြီးနိုင်ငံလွတ်လပ်ရေးကိုအရအယူပေးခဲ့ပါတယ်သူ့အသက်ကိုနိုင်ငံအတွက်စည်သေးပြီးဆွန့်လွတ်ပေးလိုခဲ့တဲ့နိုင်ငံအာဇာနည်လည်းဖြစ်လာခဲ့ပါတယ်အဲ့ဒီကျောင်းသားတစ်ကတော့သမိုင်းမှာထင်ကြံရစ်ခဲ့တဲ့ပင်လုံနေလကန်ကြီးနဲ့တိုင်းရင်းသားလူမျိုးအားလုံးပါဝင်တဲ့ကပတ်အလဲကလူယူတီရှင်ယူတီနိုင်ငံတော်ကြီးကိုတေဆောက်ပေးခဲ့သူအမျိုးသားကောင်းဆောင်ကြီးဘူချုပ်အောင်စန်းပင်ဖြစ်ပါတယ်။ဘူချုပ်နဲ့မဲပြယူခဲ့သူဦးဖေခင်ဟာသူ့ရဲ့ကူတွိပင်လုံစာအုပ်မှာသူမမိနိုင်တဲ့ဒီဖြစ်ရဲ့လေးကိုတခန်းတနာဂုံပြုတ်မှတ်တမ်းတင်ရေးသားခဲ့ပါတယ်။မြန်မာနိုင်ငံရဲ့လွတ်လပ်ရေးဂျိုးပတ်မှုသမိုင်းမှာပြည်ထောင်စုနှစ်ဟာတကက်သမိုင်းဝင်နှိထိုးနှိမြကြီးပင်ဖြစ်ပါတယ်လွတ်လပ်ရေးအကြောင်းပြောရင်ဘူချုပ်အောင်စားနဲ့ပင်လုံကွန်ဖရင့်ပင်လုံနေလာကအကြောင်းပါရမှာဖြစ်တယ်လို့ပင်လုံစာချုပ်ကြောင့်လွတ်လပ်ရေးအောင်ပန်းကိုအရစွတ်ခိုးနိုင်ခဲ့ခြင်းပင်ဖြစ်တယ်ဆိုရင်လည်းဒီအချက်ကိုမိထားလို့မရပါဘူးတိုင်းဒါစီလုံးညီညွတ်မှုကိုပြတ်တာတဲ့ပင်လုံနေလာကရဲ့တွန်းအားအရှင်အဟုန်ကြောင့်ပင်လုံစာချုပ်ပေါ်ပေါက်လာခြင်းဖြစ်ပါတယ်ပင်လုံစာချုပ်ကိုလွတ်လပ်ရေးတိုက်ပွဲသမိုင်းမှာတိုင်းရင်းသားလူမျိုးအပေါင်းရဲ့တော်လိုင်းကြီးအာမန်ပင်ဖြစ်တယ်လို့ကျွန်တော်ဆိုချင်ပါတယ်။နိုင်ငံကြီးအနှစ်သာရပြည့်ဝတဲ့ပင်လုံနေလာကန်ကြီးဟာဘူချော့အောင်ဆိုင်ရဲ့ဇွဲလုံးလိုက်ရှိမှုစိတ်ရှည်သေးကံမှုတမျိုးသားလုံးအပေါ်ချစ်ခင်တွေ့တာမှုတို့ကြောင့်ပေါ်ပေါက်လာခဲ့ရပြီးတိုင်းရင်းသားကိုယ်စားလှယ်များပင်လုံစာချုပ်ကိုလက်မရေးထိုးနိုင်ခဲ့တဲ့အထိအောင်မြင်မှုရရှိခဲ့ပါတယ်။ပင်လုံနေလာကန်ဟာတိုင်းရင်းသားရဲဘော်အပေါင်းရဲ့စီးချက်မှန်တဲ့ဇာတိမှန်ရင်ခုန်တန်ဟာဘဝအထိညံခဲ့ရပါတယ်ဒါကတော့တိုင်းရင်းသားအပေါင်းရဲ့စံပြုတ်ရမယ့်ပြည်တော်စုစိတ်တကြောင့်ပင်ဖြစ်ပါတယ်ပြည်တော်စုစိတ်တပြည်တော်စုစိတ်တဟာကျွန်တော်တို့နိုင်ငံရဲ့အသက်သွေးကြောတပွေဖြစ်တယ်လို့နေချက်တော်လိုင်းရဲ့နှလုံးသားတပွေလည်းဖြစ်ပါတယ်တိုင်းရင်းသားပေါင်းစုံနေထိုင်တဲ့ပြည်တော်စုကြီးရဲ့အသက်ဟာပြည်တော်စုစိတ်တပင်ဖြစ်ပါတယ်ပြည်တော်စုစိတ်တဟာတိုင်းရင်းသားအပေါင်းတို့ရဲ့ဦးထိပ်ပန်းစဉ်အပ်တဲ့အရာဖြစ်ပါတယ်ပြည်ထောင်စုစိတ်ဓာတ်ဟာကျွန်တော်တို့နိုင်ငံရဲ့အလှတရားလည်းဖြစ်ပါတယ်ပြည်ထောင်စုစိတ်ဓာတ်ဆိုတာဘာလဲပြည်ထောင်စုစိတ်ဓာတ်ဆိုဒီမှာပြည်ထောင်စုသားအချင်းချင်းရဲ့ချစ်ခင်ရင်းနှီးစိတ်တဦးပေါ်တဦးလေးစားစိတ်အချင်းချင်းကိုညီဆောင်ရွက်လူစိတ်နဲ့စီးလုံးညီညွတ်စိတ်ကိုဆိုလိုခြင်းဖြစ်ပါတယ်ပြည်ထောင်စုစိတ်ဓာတ်နဲ့တပြည်ထောင်စနစ် Unitary State လို့ခေါ်တဲ့နိုင်ငံမျိုးကိုဘူချော့အောင်စားအိမ်မက်မက်နေခြင်းပင်ဖြစ်ပါတယ်ဒါကြောင့်လည်းပဲလွတ်လပ်ရရင်မြန်မာတကြက်ရရင်ကရင်လည်းတကြက်ရရမယ်ဆိုတဲ့စကားပေါ်ထွက်လာခဲ့ခြင်းပဲဖြစ်ပါတယ်ဦးဖေခင်ဟာနိုင်ငံရေးတမမဟုတ်ပါဘူချော့အောင်ဆန်းရဲ့ကျောင်းနေပဲတငယ်ချင်းဖြစ်ပါတယ်တ
Tazong de a tuni re, take a du chunk de ket to pipare. Nangai the malopu, yue jet she do mohobo. Ubi gen ha, see why the mada pipare. So why miane, jinni to pipiro, chance of bom yaye, logama, when sun night to le pipare. See why a ya, long anjin, sasan need it, eddie kit eddie a chain ga, so waji riku, jin jin nini, pure ye so ye do, go piaba lo so ye, upe can go, diama pipare. Dagara bucho on san nitted lulare upe gin ye a ye a chin bin pipare. Bucho ha, do ye tinga chin pitu upe gin ye a ye chin go di re. Dajang upe gin go, bucho ga nanga y loga rego, sui twin, piro, do ye a ye chin rego, nanga a twa, piron su a twa, a tong cha se gabare. Nanga eat the mamma hot on yaleve, upe gin ha, bucho jump, nanga eat the ma pila gabare. Nanga a ye go, sit once a la gare. To the pimbo, Bucho Miamangere, the Piron Susan Nit, Unitary Stalo Corre, Amuda, Nangamu, Popablao, Buchoku, Ubiginga, Acuni, Pagingger, Eddie Akama, Pinlone to Ubiginga, Tatuere, Palagabar, Pinlone Ubigin, Ubigin, Pinlon Quemianaro, Ubigin ha, Bucho on Zanet, Tainda, Mia, Ajama, Ninja Yi, Mahatman, Pin Pibare, Pinlon Nilagan Popo, Lazi Boo. Ubigin ha, a diga a kanka and ama pawinga biro, buchogu, a kuni pega du pibar. Pelong the maiko pioin, ubigin go, chan yu maya, ubigin de buchone to pinlo emego, a duru meketule pibar. Pironzo guzale miane, buchodo, shawame, lango, kin pega du ma, ubigin pibar. Bucho on sanye, pironzo, twisi ninui emego, a conte po bega du ma ubigin pibar. Raja, Bucho, Dualia, Ubig, a mere bow and barre. Pinlon Sacho chose who beady a tea, Bucho anama, Ubig, a mere shiny cabare. Ubigin ha, Pironzu, G, Pitti, lai, a drink, ninja, the man bain pibare. Ubigin yeda get a good trip, Pinlonga, Bucho on San, the lone darema, sick goe, a map pinlon bain pipidore. A la diarone, shunsu, dog bunny, a naga pinlon bain piparore. Ubigin ha, 2 year, the lone darema, dub bone, yet had to lose swim yeswa. Mapyong mapyat pong yek tin ni re mya ma nengai yi tamai ma a yi ba re tamai pong yek a pai sa ri ku pyan le tadiya mi yong mi ya ma a phu ma phyet nei de sao dou ku yi da twa nai ga ba re a ri sao ka ro ku twi pyin long sa o pin phit ba re pin long a chang ku ga ga na na ti jin tu ru a twa ku twi pin long so re u phe khin tu ko rai yi ga de sao ku sha pha lo ya ba re Ubigin English Lu Yeda Tare, good trip in Longu, Yegong Mong Mong, Shinni Uji Zinga, Mimalu Bada Pian Pita Bare, good trip in Long Sauha, Lulay Jubamu the Maima, Kai Mare, a Tauta bin Pidelo, Geno Sujimare, Nilo Miare, a Chetle Miabin Pidelo, Geno Yong Jibare, Shabare a poo titan at Binlong the Maigu, Ubigin, good trip in Long Sau, Kai Bi Genoro, a Kaima Pionai Pibare. Pinlong the Maiku, a tauta kai kai mamane, a pi pitare, sa o suinle, mamem timbo. Pinlong ha, a mem ho, to get let to look, ubegin pyojimbo, yare. Mane, pinlong, a mem hobo. Biron su, tuizi, ninumu, a la diago, popiani, pinlong bin pibaro. Buchon san ha, a boom of pyo de de, pingu, seta gondu bin pide, the nima buchon zane ubegin ha, nyang shui gu yau la gare, buchoka, nyang shui so wai gu, toya tuizong gare. Yang Shui saw Waiga, Bujo good Juzu, Ekambi, a cantacu a dreamer, the loan to cuckoo, a tooza and nipin, Kobia Gavare. Bujo da di bombin, set to pour it, the loan bear, the jibala lu piovare. Bujo gale, Yang Shui saw Wai, pure at die. The poor as she on the loan port, de jibare, bima. Zing machiba of yas, Pyongye be piovi, the loan po ma, pian talagere. Boom a pure that, boot pure that door lebe. Bucho ha, a chin in a chinga good jibi, like your knee twin needed at the boy sheet a good two yare. Dagale, a ye chin to yep in Pitello. Geno sojimbare. Dagalebe, good trip in long saudega, o piginga, matantin taraba. A pie tigaro, dematin piece on tobabi. A pie nima, pianle song tweet chavasubia. Along tizu timare.